ဒါကတော့ကျောင်းအထီလာပြီးတော့ရီးစားကပန်းလာပေးလို့ပွဲစုနေတဲ့ဗီဒီယိုပဲဖြစ်ပါတယ်ဒီဗီဒီယိုထဲမှာဆိုရင်အပြူစိမ်းဝတ်ထားတဲ့အထက်တန်းကျောင်းသူလေးကိုအပြင်အင်ဂျီဝတ်ထားတဲ့သူ့ကောင်လေးကကျောင်းဝင်တဲ့အထီကိုလာပြီးတော့ surprise ပန်းစည်းကြီးလာပေးခဲ့ပါတယ်အရွယ်ရောက်လို့အချိန်တန်ရီးစားထားတာကပြဿနာမရှိပေမဲ့အပြူအစိမ်းဝတ်ထားတဲ့ကျောင်းသူလေးတယောက်အနေနဲ့တခြားကလေးတွေရှိတဲ့လူမြင်ကွင်းကြီးမှာအခုလိုဖြစ်ချင်နိုင်ဖြစ်နေတာတော်တော်ကိုအကြီးတန်းတဲ့ကိစ္စကြီးပါပဲပိုပြီးဆက်ဆုပ်ဖို့ကောင်းတာကဒီလိုပန်းစည်းကင်ထားတဲ့ယောက်ျားလေးကိုဆရာမတွေကလည်းကျောင်းထဲကိုပေးဝင်ခဲ့တာပဲဖြစ်ပါတယ်တကယ်ဆိုစာတင်ကျောင်းသားတွေရှိတဲ့အဖြူအစိမ်းဝင်းတွေကိုကျောင်းချိန်အတွင်းမှာပြင်ပပုဂ္ဂိုလ်တွေဝင်ရောက်ခွင့်မရှိပါဘူးပန်းစည်းကင်ပြီးတော့လာဖတ်နန်းတာမျိုးဆိုရင်ပိုလို့တောင်မှစစ်စစ်မေးမြန်းတင်ပါသေးတယ်ဒါကြောင့်မလို့မြန်မာကျောင်းပညာရေးကပျက်စီးနေပြီလားကျောင်းဝင်းအတွင်းမှာတင်ဖိုးမကိစ္စတွေဖြစ်ချင်နိုင်ဖြစ်နေကြပြီလားဆရာမတွေကကလေးတွေကိုတွန်းတင်ဆုံးမရခေါင်းမှန်းနားမလဲတော့တာလားစသဖြင့်တွေးဖို့ကောင်းနေပြီးအွန်လိုင်းပေါ်ကိုတက်လာတဲ့အဲ့ဒီဗီဒီယိုကလည်းတော်တော်လေးကိုပွဲစုခဲ့ပါတယ်နံပါတ်လို့အစိုးရအကြောင်းမှာပဲသားသမီးတွေကိုရှိတဲ့ငွေလေးနဲ့ချစ်ကုပ်ထားရတဲ့မိဘတွေကလည်းမျိုးလုံးပြူပြီးတော့ရင်ထိတ်လို့နေပါတယ်ကြည့်ရှုသူတွေတဲကတယောက်ဆိုရင်ကျွန်တော်လည်းသမီးမွေးထားတာပါမချမ်းသာတော့အစိုးရအကြောင်းမှာပဲထားရတာအခုကြတော့အစိုးရအကြောင်းသားတွေမှာတင်ဒီလိုကြောင်းဝင်းတဲ့အထိဖြစ်ချင်နိုင်ဖြစ်လို့ရနေတယ်ဆိုတော့မိဘတယောက်အနေနဲ့စိတ်ပူသလိုဒေါသလည်းထွက်တယ်မိဘတွေကတော်စီတက်စီခြင်းလုံးဆရာမတွေလက်ကိုအက်ကမှဒါမျိုးဖြစ်ခွင့်ပေးထားရင်ကလေးတွေအနာဂတ်ကဘလို့ဖြစ်မလဲဒါမျိုးကိုမြင်ရင်ကလေးတွေအတူယူမှားစရာဖြစ်ကုန်လိမ့်မယ်မြမရင်ကျေးမှုကိုလည်းဖျက်ဆီးရရောက်တယ်ကျောင်းတာဝန်ရှိဆရာမတွေကတားတင်နေအွန်လိုင်းပေါ်ရောက်လာတာကိုတရားဥပဒေအရအရေးယူတင်တယ်လို့ပြင်းပြင်းထန်ထန်ဝေဖန်ခဲ့ပါတယ်ဒါပေမဲ့လည်းအခုအချိန်ဒီကုန်းအဆိုပါပန်းစီလာပေးတဲ့ကိစ္စအပေါ်ကိုကျောင်းဘက်ကအရေးယူခြင်းလုံးဝမရှိပဲဒီအတိုင်းမျက်ကွယ်ပြုထားတယ်လို့သိရပါတယ်ပရိသတ်ကြီးတို့ရောဒီခေတ်ကလေးတွေရဲ့ကျောင်းဝင်းထဲမှာတင်ပန်းချံလုံနေတဲ့ကိစ္စအပေါ်ကိုဘယ်လိုများထင်သလဲဆိုတာကိုလည်း comment မှာဝင်ရောက်ဆွေးနွေးခဲ့ကြပါအောင်